အင်အားပြင်းဆိုင်ကလုံးမုန်တိုင်းမိုခါမုန်တိုင်းဟာမခမန်းနိုင်လောက်အောင်အပြည့်အစွမ်းအားကြီးနိုင်လာကြောင်းရခိုင်ကန်ရုံးကဒေသခံတွေရဲ့အနေနဲ့ဘေးလွတ်ရာကိုအမြန်ဆုံးရွှေ့ပြောင်းကြဖို့မော်လီဝုဒ်ပညာရှင်တွေကတိုက်တွန်းလိုက်ပါတယ်။အားလုံးကောင်းတဲ့မိုခါမုန်တိုင်းဟာလာမယ့်မေလဆယ်လရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံရှေ့တောင်ပိုင်းနဲ့မြန်မာနိုင်ငံရခိုင်ကန်ရုံးရဲ့မြော
မုံတိုင်းဝင်ရောက်စဉ်တနားဤလေးတိုင်းနှုံး130အထိတိုက်ခတ်နိုင်ပြီးရေလိုင်းအမြင့်ပေကလည်း73ပေကနေ16ပေအထိရှိနိုင်တယ်လို့မိုးစလပညာရှင်တွေကခန့်မှန်းထားတာပါမိုးလေဝသလေးလာသူဦးဝင်းနိုင်ကတော့မိုးခါမုံတိုင်းရဲ့အဖြစ်ဆွမ်းအားဟာမခံမနိုင်လောက်အောင်ကြီးမားနိုင်တာကြောင့်မုံတိုင်းတိုက်ခတ်မဲ့ဝန်းကျင်ဒေသတွေမှာနေထိုင်သူတွေကိုမေလ13ရက်နေ့နောက်ဆုံးထားရွှေ့ပြောင်းကြဖို့တိုက်တွန်းပါတယ်။ဆိုင်ကလုံးမုံတိုင်းမိုခါရဲ့မုံတိုင်းမျက်စိပေါ်လာနေပြီဖြစ်ကမေလ12ရက်နေ့ညနေ3နာရီကနေ6နာရီအတွင်းကတ်4အဆင့်ရှိအဖြတ်ဆွမ်းအပြင်မုံတိုင်းအဖြစ်ကိုရောက်ရှိတော့မယ်လို့မိုးလေဝသပညာရှင်ဒေါ်စုစုဆန်းကသူ့ရဲ့လူမှုကွန်ရက်ကနေသတိပေးထားပါတယ်။ကမ္ဘာတဘာဝဘေးသတိပေးချက်ထုတ်ပြန်ခြင်းနဲ့ပူးပေါင်းဆောင်ရွက်မှုစနစ် GDACS ကတော့မြန်မာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယတို့ကိုဖြတ်တန်းတိုက်ခိုက်မဲ့အနီအောင်အဆင့်ရှိမိုခါမုံတိုင်းကြောင့်လူဦးရေ 1.6 တန်းကျော်ဟာလူသားချင်းစာနာထောက်ထားမှုအကူအညီတွေလိုလာနိုင်တယ်လို့မေလ12ရက်နေ့စောပိုင်းမှာထုတ်ပြန်ထားပါတယ်။မိုခါမုံတိုင်းဟာမုံတိုင်းဝန်းကျင်ပြန်လာတာနဲ့အမျှမြန်မာနိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံနဲ့အိန္ဒိယနိုင်ငံတွေမှာမုံတိုင်းအန္တရာယ်ရှိနေပြီးမြန်မာနိုင်ငံမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းတစ်ခုလုံးပျက်စီးဆုံးရှုံးမှုကြီးမားနိုင်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားတာပါ